ဒီဗီဒီယိုမှာကျွန်တော်ပြောပြသွားမယ့်အကြောင်းအရာကတော့ကျွန်တော်ရှေ့ဗီဒီယိုတစ်ခုမှာတင်ခဲ့တဲ့ဒီ Cleanroom introduction နဲ့ပတ်သက်ပြီးတော့ကျန်တဲ့အပိုင်းတွေကိုဆက်ပြီးတော့ပြောပြသွားမှာဖြစ်ပါတယ်အထူးသဖြင့်ဒီ Cleanroom components တွေပေါ့နော်အဲ့တော့ကျွန်တော်အရှေ့ဗီဒီယိုမှာတော့ကျွန်တော်ဒီ Cleanroom ရဲ့ ceiling system wall system floor system နဲ့ပတ်သက်ပြီးတော့ကျွန်တော် introduction အနေနဲ့ပေါ့နော်စပြီးတော့ကျွန်တော်ပြောပြခဲ့ပြီးဖြစ်ပါတယ်အဲ့တော့အခုဗီဒီယိုမှာကျွန်တော်ဒီ HVAC system နဲ့ဒီတခြားပေါ့နော် mechanical equipment တွေဘယ်လို equipment တွေပါဝင်နေလဲဆိုတာကိုကျွန်တော်ဆက်ပြီးတော့ပြောပြသွားမှာဖြစ်တဲ့အပြင်တကယ်လို့ဗီဒီယိုထဲမှာအချိန်ရသေးရဆိုရင်ပေါ့နော်ဒီ process run process what ကိုပါစပြီးတော့ introduction အနေနဲ့ပြောပြသွားမှာဖြစ်ပါတယ်အထူးသဖြင့်ပေါ့ဒီ human comfort အတွက်တွေမကအောင်ဒီ product တွေရဲ့ quality ကို maintain လုပ်ထားနိုင်ဖို့အတွက်တင့်တော်တဲ့အပူချိန်ဆိုထိုင်းသားတွေမှာကျွန်တော်တို့ထိမ့်သိမ်းထားဖို့လိုတယ်နောက်ပြီးတော့သူတို့ရဲ့ဒီ manufacturing process တွေအဆင်ပြေပြေချောချောမွေ့မွေ့နဲ့ပေါ့နော်ဒါအလုပ်လုပ်နိုင်ဖို့အတွက်လည်းကျွန်တော်တို့ကဒီတင့်တော်တဲ့ဒီ HVAC system တွေကို design လုပ်ပြီးလိုအပ်တာပဲဖြစ်ပါတယ်အဲ့တော့ဒီ Cleanroom HVAC system မှာဆိုလို့ရှိရင်ဘာတွေပါဝင်နေလဲဆိုတော့ပေါ့နော်ဒီ mechanical equipment to move large volume of air ဒီကျွန်တော်တို့ပေါ့နော်ဒီလေကို movement ဖြစ်အောင်လို့ပေါ့နော်ဒီ mechanical equipment တွေကိုကျွန်တော်တို့ကဒီ Cleanroom မှာပါဝင်နေပါတယ်အထူးသဖြင့်ဒီ make air handling units တွေပေါ့နော်ဒီ Cleanroom မှာဆိုရင်ဒီ make air handling units ကအရင်အရေးကြီးတာပဲဖြစ်ပါတယ်ဘာဖြစ်လို့လဲဆိုတော့ဒီ Cleanroom ကို positive pressure မှာ maintain လုပ်ထားဖို့လိုပါတယ်ကျွန်တော်တို့ကဒီ Cleanroom နဲ့ကိုပြင်ပကဒီdust တွေပေါ့နော်နောက်တခြား particles တွေဝင်မလာအောင်လို့ကျွန်တော်တို့ကဒီ Cleanroom နဲ့မှာ positive pressure ဖြစ်အောင်လို့ပေါ့နော်ဒီ make air handling units တွေသုံးပြီးတော့ကျွန်တော်တို့လုပ်ကြတယ်နောက်ပြီးတော့ကျွန်တော် project တွေမှာတော့ဒီ recirculating air handling unit တွေမပါဘဲနဲ့ဒီ fan filter units တည်တယ်ပေါ့နော် FFU လို့ခေါ်ပါတယ်fan filter unit တွေပါဝင်နေတယ်ဒီ fan filter unit ဆိုတာကဘယ်လိုမျိုးလဲဆိုတော့ဗောနော်အခုကျွန်တော်ဒီမှာမြင်တာအောင်ပြရရင်ကျွန်တော်ဒီ project ဒီမှာဗောနော်အခုဒီမှာဆိုရင်ဒါfan filter unit ဆိုတာပေါ့နော်အခုဒီမှာဒီပုံမှာဆိုဒါ fan filter unit လို့ခေါ်ပါတယ်အဲ့တော့ဒါက FFU ပေါ့နော်သူ့ကိုခေါ်တာကတော့ fan filter unit သူ့မှာကဒီ HEPA filter သို့မဟုတ် alpha filter ကိုဒါ Cleanroom ကဒီ FFU တွေမှာကျွန်တော်တို့သုံးတယ်အဲ့တော့သူကဒီ standard size က2 size ရှိပါတယ်အဲ့တော့1200 600ပေါ့နော်အလျား1200အနံ600 FFU နဲ့အလျား1200အနံ1200 FFU ဆိုပြီးတော့ပေါ့နော်ဒါနှစ်မျိုးရှိတယ်အဲ့တော့ကျွန်တော်တို့ကအဲ့ဒီ FFU တွေကို Cleanroom ရဲ့ ceiling grid size ပေါ်မူတည်ပြီးတော့ပေါ့နော်ကျွန်တော်ကဒီ FFU ကိုသုံးရတာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်အရှိဗီဒီယိုမှာတော့ဒီ Cleanroom ceiling အနေနဲ့ပေါ့နော် ceiling grid အနေနဲ့ standard size 2 size ရှိရလို့ကျွန်တော်ပြောခဲ့ပူပါတယ် Cleanroom ceiling grid က1200 mm ဆိုလို့ရှိရင်ကျွန်တော်ကဒီFFU ကိုလည်း1200 FFU ကိုသုံးပေးရမှာဖြစ်ပြီးတော့ဒီ Cleanroom ceiling grid က1200 600ဆိုလို့ရှိရင်ကျွန်တော်တို့ကဒီ FFU ရဲ့ size ကဒီ1200 600ဆိုရတဲ့ FFU ကိုသုံးပေးရမှာဖြစ်ပါတယ်အဲ့တော့ဒါကပေါ့နော်ဒါ FFU တွေပေါ့ဒီမှာ fan filter unit တွေဒီ Cleanroom တွေပေါ်မှာထိုင်ထားတယ်ဒါက blank pan တွေဆိုတာပေါ့နော်ဒီဟာတွေပေါ့ဒါ workable ceiling ဖြစ်တဲ့အတွက်ကြောင့်မလို့ဒီပေါ်မှာလူတွေရှက်ဥစ္စာပေါ့နော်လူတွေရှောက်လို့ရတယ်ဒီပေါ်မှာအလုပ်လုပ်လို့ရတယ်အခုဒီမှာဆိုရင်ဒါဒီမှာဒါအားလုံးတွေ့ပါလိမ့်မယ်ဒီ workable ceiling ပေါ်မှာပေါ့နော်ဒါဒီမှာလူတွေကျွန်တော်တို့သွားလာနေနိုင်တာနော်ဒါကဒီ Cleanroom ရဲ့ဒီဘာလဲဆိုတော့ဒါဒီအပေါ်ပေါ့နော်ဒါ ceiling plan နဲ့ပေါ့အဲ့တော့ကျွန်တော်ကဒီ FFU ပါမယ်နောက် Cleanroom MAU မှာကျွန်တော်ပြောချင်တာတစ်ခုကပေါ့နော်ကျွန်တော်ပုံမှန် MAU တွေလို့မဟုတ်ဖ ೇನೆ သူ့မှာ additional အနေနဲ့ HEPA filter ပေါ့နော်HEPA filter ပါလာမှာဖြစ်ပါတယ် HEPA filter ဆိုတာကဘာလဲဆိုတော့ပေါ့နော် high efficiency particulate air HEPA ပေါ့နော်သူခေါ်တာ HEPA filter နောက် ultra low penetration air filter upper filter ဆိုတာလည်းရှိပါတယ် Cleanroom class ပေါ်မူတည်ပြီးတော့ပေါ့နော်ကျွန်တော်တို့ကဒီ filter တွေကိုရွေးချယ်ပြီးတော့ကျွန်တော်တို့သုံးဖို့လိုတယ်နောက်ပြီးတော့ဒီ Cleanroom မှာပဲနောက်ထပ်ပါဝင်နေတဲ့ဒီအစိပ်ပိုင်းတွေကတော့ဒီ mechanical equipment to condition the air ပေါ့နော်ဒီကျွန်တော်တို့ကဒီ mechanical equipment တွေနဲ့ဘာတွေပါလဲဆိုတော့ဒီ chillers for cooling ပေါ့ကျွန်တော်တို့ chiller တွေပါမယ်နောက်ဒီ boilers for heating နော်ဒီ heating ကတော့ကျွန်တော်တို့ Asia မှာဆိုရင်တော့ဒါ heating ကမပါပါဘူးအဲ့တော့ကျွန်တော်ဒီ boilers နဲ့ပတ်သက်ပြီးတော့ထည့်ပြီးတော့မပြောပြတော့ဘူးเนาะနောက် humidifier တွေပါမယ် dry coils တွေပါမယ် heat exchanger တွေပါမယ်ပေါ့နော်ကျွန်တော်ကဒီ secondary chill water circuit လို့ခေါ်ရပေါ့နော်ဒီဥပမာဒီ dry coil အတွက်ပဲဖြစ်ဖြစ်ပေါ့နော်ဒီတခြားဒီ process တွေအတွက်ပေါ့နော်သုံးဖို့အတွက်ဒီ heat exchanger တွေပါမယ်နောက်ပြီးတော့ဒီ monitoring control device တွေပါမယ်ပေါ့နော်ဒီ temperature နဲ့ humidity control အတွက်ကောနောက်ဒီ pressure control အတွက်ကောပေါ့နော်ဒီ monitoring device တွေပါမယ်။တော့ heat exchanger ဆိုတဲ့နေရာမှာလည်းကျွန်တော်တို့ကပေါ့နော်သုံးတဲ့ရွေးချက်တွေအမျိုးမျိုးရှိတယ်ကျွန်တော်တို့ဒီ dry coil system တွေအတွက်တွေမကဘဲနဲ့ပေါ့နော်တခြား
ဘယ်လိုဟာအတွက်ပါသုံးလဲဆိုတော့ကျွန်တော်ရဲ့ဒီ compressor cooling system ပေါ့နော် compressor cooling water system အတွက်ကောတခြားဒီ process cooling water system အတွက်ပေါ့နော်ဒါတွေကတော့ဒီ heat exchanger တွေကတော့ plate heat exchanger တွေပေါ့နော်ဒါတွေပါနေဦးမှာဖြစ်ပါတယ်အဲ့တော့ဒီဟာဒီ HVAC system အောက်ကဒီ components တွေအပြင်တခြားဘာတွေပါအောင်လဲဆိုတော့ပေါ့နော်ခုနက heat exchanger ဆိုတာဒါဘယ်လိုမျိုးလဲဆိုတော့ပေါ့နော်အခုဒါကျွန်တော် project ထဲမှာဆိုရင်ဒါကျွန်တော်သုံးခဲ့တဲ့ဒီ heat exchanger ပေါ့နော်အဲ့တော့ဒီမှာဆိုရင်ဒီကောင်ကဒါ dry coil system အတွက်ပေါ့နော်ဒါကျွန်တော်သုံးထားတဲ့ heat exchanger ဖြစ်ပါတယ် plate heat exchanger ပေါ့နော်ဟုတ်နောက်ပိုင်းမှာပေါ့နော်ဒါဒီဟာရဲ့ calculation နဲ့ပတ်သက်ပြီးတော့ကျွန်တော်အသေးစိတ်ပေါ့နော်ဒါပြောပြတော့မှာပဲဖြစ်ပါတယ်အဲ့တော့ဒီ heat exchanger တွေအပြင်ဒီဘက်ကပေါ့နော်ဒီတခြားဒီ pure water system ဆိုတာကတော့ဒီကျွန်တော်တို့ကတော့ဒီမှာကျွန်တော်လုပ်ခဲ့တဲ့ project တွေမှာဆိုရင်ဒါဘယ်လိုသုံးလဲဆိုတော့ ultra pure water system ပေါ့နော်ဒီဟာလည်းပါမယ်နောက်ဒီတခြားဒီ chemical treatment system တွေနောက်ပြီးတော့ပေါ့နော်ဒီ waste water treatment plant တွေဒါကတော့ clean room ကြည့်ရင်ကြီးတယ်လို့ပေါ့နော်ဒါတွေကပါလာနိုင်တာပဲဖြစ်ပါတယ်ဒါအပြင်တခြား gas system တွေဖြစ်တဲ့ဒီ N2 လို့ပါလို့ပေါ့နော်ဒီလို gas တွေအတွက် gas pipe တွေလုပ်ပေးရမယ်အဲ့တော့တခြားဒီ chemical storage တွေလည်းပါမယ် chemical pipe တွေပါမယ်ပေါ့အဲ့တော့ဒီ gas တွေနဲ့ဒီ chemical တွေကတော့သက်ဆိုင်ရာဒီ chemical specialist ကပဲလုပ်တာများတယ်ဒါမှမဟုတ်ကိုယ့်ရဲ့ company မှာဒီလို chemical အပိုင်းကိုလုပ်တယ်ဆိုရင်တော့ဒါ company ကဒါဒီဟာကို design လုပ်ပြီးတော့ဆက်ပြီးတော့ပေါ့နော်ဒီ service တွေကိုလုပ်ရင်လည်းလုပ်မှာပေါ့အဲ့တော့ကျွန်တော်လုပ်ခဲ့တဲ့ project ဒီမှာတော့ဒီ chemical specialist ကပဲဒီအပိုင်းတွေကိုလာပြီးတော့လုပ်တယ်ပေါ့နော်နောက်ပြီးတော့ဒီ acid drain တို့ solvent drain တို့ပေါ့နော်ဒီ drain တွေ okay ဒီ drain system တွေလည်းဒါပါဝင်နေတာဖြစ်ပါတယ်ဒီ drain system တွေကလည်းဒါဘယ်ကပဲလုပ်တယ်လဲဆိုတော့ပေါ့နော်ဒီသက်ဆိုင်ရာဒီ chemical specialist ကပဲဒါဒီဟာကိုလုပ်ဆောင်တာများပါတယ်အဲ့တော့နောက်ထပ်ပေါ့နော်ဒီ HVAC system အောက်မှာပါဝင်နေတာကတော့ဘာလဲဆိုတော့ဒီမှာ exhaust system ပေါ့နော် exhaust system ဆိုတဲ့နေရာမှာသူကဒီအထက်မှာပေါ့နော် Cleanroom ရဲ့အမျိုးအစား project အပေါ်မူတည်ပြီးတော့ကျွန်တော်တို့ကဒီ exhaust တွေကိုအမျိုးမျိုးပေါ့နော် system အမျိုးမျိုးရှိတယ်ဒီခွဲခြားထားတယ်ပေါ့နော် acid exhaust solvent exhaust နောက် chemical exhaust alkaline exhaust စသဖြင့်ပေါ့နော်ဒီလို exhaust တွေရှိတယ်ပြီး solvent မှာတော့ဒီ DMSO နဲ့ IPA ဆိုပြီးတော့ပေါ့နော်ဒါမျိုးနှစ်မျိုးကျွန်တော်တို့ပြန်ခွဲသေးတယ်အဲ့ဒါပြင်ဒီ general exhaust system ဆိုတာလည်းပါတယ်ပေါ့နော်အဲ့တော့ဒီအပေါ်ကပေါ့နော် acid တို့ solvent တို့ဒီတခြား chemical exhaust တွေကိုတော့ကျွန်တော်တို့ကဒီဟာတွေကို scrub လုပ်ဖြစ်ဖို့တော့ scrubber လိုပါတယ်အဲ့တော့ scrubber တွေ fan တွေပေါ့နော်ဒီဟာအတွက်တကယ်ကိုဒီscrubber နဲ့ fan တွေပါတွဲပြီးတော့ပါလာမယ်ဒီ solvent exhaust ဆိုရင် carbon bath လိုဟာမျိုးတွေလိုမယ်အဲ့တော့ general exhaust ကတော့ဒီမှာပေါ့နော်ဒီ general exhaust ကတော့ဒါပြောရရင်သူကပုံမှန် exhaust fan တွေလိုပဲပုံမှန်လေရက်ကိုပေါ့နော် exhaust fan ကနေခါရဲစွန့်ပြလို့ရတယ်ဒီအပေါ်ကကြတော့ဒီ acid exhaust solvent exhaust ဒီ chemical exhaust တွေအကုန်လုံးကဒီ gas တွေမှာပေါ့နော်ဒီ exhaust တွေမှာလူကို anti ဖြစ်စေတဲ့ chemical တွေ gas တွေပါဝင်နေတာဖြစ်တော့ကြောင့်မလို့ဒီ scrubber တွေကနေတဆင့်သူတို့ပေါ့နော်ဒီဟာတွေကို treatment လုပ်ပြီးတော့မှာပေါ့နော်ဒီလေတွေကိုပြန်စွန့်ပြလို့ရပါတယ်အဲ့တော့ဒါကတော့ဒီတကယ်လို့ဒီ acid exhaust solvent exhaust chemical exhaust alkaline exhaust စသဖြင့်ဒီလိုဟာတွေပါလာပြီဆိုရင်ကျွန်တော်က scrubber unit တွေလိုမယ်နော်အဲ့တော့ဒီနောက်တစ်ခုကတော့ဒီ housekeeping vacuum system ဆိုတာကတော့ဒါ house vacuum လို့ကျွန်တော်တို့သုံးတယ်အဲ့တော့ HV ဆိုပြီးတော့ဗောနော်သူကျွန်တော်တို့သုံးနေရှိတာပေါ့ဒါလည်းသူ့ရဲ့ဒီ clean room အမျိုးအစားမှမူတည်ပြီးပါမှာပေါ့ကျွန်တော်လုပ်ခဲ့တဲ့ project တွေမှာဆိုရင်တော့ဒါပါတယ် house vacuum နောက်တဲ့ central vacuum လို့လည်းကျွန်တော်သုံးနေရှိတယ်နောက်ပြီးတော့နော် contamination control vacuum ဆိုတာလည်းရှိသေးတယ် process vacuum ဆိုတာလည်းရှိသေးတာပေါ့နော်ကျွန်တော် project မှာတော့ဒီ process vacuum ကတော့မဖြစ်မနေပါတယ်ကျွန်တော်လုပ်ခဲ့တဲ့ project တိုင်းမှာနောက်ဒီ process cooling water and compressed dry air ပေါ့နော်process cooling water system ဆိုတာကတော့ဒါပြောရရင်တော့ဒီ clean room ထဲမှာဒီဟိုစားပေါ့နော်ဘယ်လိုပြောရမလဲဆိုတော့ဒီ clean room နဲ့ဒီ production line တွေအတွက်ပေါ့နော်တခါလေမှာဒီသူတို့ဒီ process machine line တွေ requirement ညာဒီကျွန်တော်တို့ဒီ cooling water တွေကိုကျွန်တော်တို့ provide လုပ်ပေးဖို့လိုတယ်အဲ့တော့ကျွန်တော်က heat exchanger တွေသုံးပြီးတော့ဒီ secondary circuit တစ်ခုကနေပြီးတော့ဒီ process cooling water system တွေ design လုပ်ပြီးတော့ပေါ့နော်ကျွန်တော်တို့က provide လုပ်ပေးဖို့လိုတာပေါ့နောက်ပြီးတော့ compressed dry air system ပေါ့နော် high pressure air system တွေလို့ကျွန်တော်တို့သုံးနေရှိတယ်compressed dry air system တွေလည်းဒါဒီ clean room ဒီ system ထဲမှာပါနေတာ components တွေမှာပါနေတာပဲဖြစ်ပါတယ်အဲဆိုရင်ဒီ compressor တွေပေါ့နော်နောက်ဒီ dryer လိုဟာတွေနောက်ဒီ compressor ကိုလည်းကျွန်တော်တို့ကပေါ့နော်air cool compressor လား water cool compressor လားပေါ့အဲ့ပေါ်မူတည်ပြီးတော့တကယ်လို့air cool မဟုတ်ဘဲနဲ့ water cool ဆိုရင်တော့ဒီ compressor cooling water system တွေပါလားကျွန်တော်တို့ကပါလာမှာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ပေါ့နော်ဒီအခုဒီကျွန်တော်အခုပြောသွားတဲ့ဒီ clean room components တွေကဒါကျွန်တော်တို့ clean room project တစ်ခုလုပ်ပြီဆိုလို့ရှိရင်ဒါတွေကပေါ့နော် mechanical
contractor ဘက်ကဆိုလို့ရှိရင်ခုနကကျွန်တော်ပြောခဲ့တဲ့ HVAC နောက်ပြီးတော့ဒီ clean room exhaust system တွေကိုပေါ့နော်ဒါကျွန်တော်တို့ကိုယ်တိုင် design လုပ်ပေးဖို့လိုတယ်အဲ့ဒါအပြင်အခုဒီမှာပေါ့နော်ကျွန်တော်နောက်ထပ်ပြချင်တာတော့ဒီ scrubber ပေါ့ scrubber နဲ့ဒီဥစားပေါ့နော်အခုဒီမှာဆိုလို့ရှိရင်ဒါဒီဟာတော့ဒါ carbon bath လို့ခေါ်တယ်နော်ဒီဟာက carbon bath ဒါ solvent scrubber နဲ့ solvent exhaust နဲ့တွဲသုံးတဲ့ဟာပေါ့နော်အဲ့တော့ဒီမှာကြည့်မယ်ဆိုရင်ဒီလိုခေါင်းနိုင်နေပါတယ်ဒီမှာ stuck လို့ခေါ်တာပေါ့နော်ဒါကတော့အဲ့တော့ကျွန်တော်တို့ကပေါ့နော်ဒီကထွက်လာတဲ့လေရဲ့ quality ကိုလူတွေကိုအန်တရာယ်ဖြစ်စေနိုင်လားတဘာဝပတ်ဝန်းကျင်ကိုထိခိုက်စေနိုင်လားဆိုတာကိုဒါစစ်ဖို့အတွက်ပေါ့နော်ဒီမှာ sampling pot နဲ့ view glass ဟိုစားပေါ့နော် urine glass တွေပါတာပေါ့နော်ဒီမှာ sampling pot ပေါ့လေရဲ့ sample ကို air sample ကိုဒီကနေယူပြီးတော့ဒါသူတို့ဓာတ်ခွဲစမ်းသပ်လို့ရအောင်လို့ဒီမှာ platform ပေါ်ကနေတက်ပြီးတော့ဒါယူဖို့ပေါ့နော် sample ယူဖို့အတွက်လုပ်ထားတဲ့ဟာဖြစ်ပါတယ်ဒါကတော့ဒါ scrubber တွေထင်တယ်ဒါ scrubber unit တွေပေါ့နော် acid scrubber လို့ဆိုဒီ alkaline လို့ပါတော့ပေါ့နော်alkaline exhaust အတွက် scrubber တွေဖြစ်ပါတယ်အဲ့တော့ကျွန်တော်အခုဒီနေ့ဗီဒီယိုမှာပေါ့နော်ကျွန်တော်ပြောပြသွားတဲ့အကြောင်းအရာတွေကဒါ clean room တွေကပေါ့နော်ဒီ components တွေနဲ့ပတ်သက်ပြီးတော့ပေါ့နော်အထူးသဖြင့်ဒီကျွန်တော် mechanical system အောက်မှာဘာတွေပါနေတယ်လဲပေါ့နော်ကျွန်တော်ဒီ mechanical contractor တွေလောက်ရတဲ့အပိုင်းတွေကိုကျွန်တော်ပြောပြသွားတာပဲဖြစ်ပါတယ်တကယ်တမ်းကပေါ့နော် electrical contractor ဘက်ကလည်းဒီ clean room တွေပေါ့နော်တခြားသူလှုပ်ဆောင်မယ့်ဟာတွေအများကြီးရှိပါတယ်အဲ့တော့ခုနကကျွန်တော်ပြောခဲ့တဲ့ဒီ exhaust တွေနောက်ဒီ process system တွေနောက်ဒီဘက်ကပေါ့နော်ဒီတခြားဒီ chemical တွေပဲဖြစ်ဖြစ် chemical system တွေပဲဖြစ်ဖြစ်ဒီဟာတွေအကုန်လုံးကို design လုပ်ဖို့အတွက်ဆိုရင်ကျွန်တော်တို့ကဒီ clean room tools matrix ကိုကျွန်တော်ဘယ်လိုဖတ်ရမလဲဘယ်လိုအသုံးပြုရမလဲဆိုတာကိုနားလည်ထားမှကျွန်တော်တို့ကဆက်ပြီးတော့ design လုပ်လို့ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီ tools matrix နဲ့ပတ်သက်ပြီးတော့နော်ကျွန်တော်အရှိမဗီဒီယိုနှစ်ခုတင်ထားတာရှိပါတယ်တကယ်လို့ကြည့်ကျင်နေဆိုရင်ကျွန်တော်ရဲ့ YouTube channel မှာဖြစ်ဖြစ်ဒါမှမဟုတ်ရှင်တခြားဒီကျွန်တော်ရဲ့ဒီ Facebook page မှာဖြစ်ဖြစ်တွားပြီးတော့ကြည့်လို့ရပါတယ်ကျွန်တော်ဒီနေ့ဗီဒီယိုလေးကိုတော့ကျွန်တော်ဒီမှာပဲရပ်လိုက်ပါမယ်အားလုံးကိုကျေးဇူးတင်ပါတယ်